ကျွန်တော်တို့ကအချင်းချင်းပြန်လာနိုင်ကိုကျွန်တော်တို့ဒါစဉ်းစားပေးမှာကျွန်တော်တို့ဖြစ်ပါတယ်ပြီးတော့ပြမှုကျွန်တော်များတဲ့အတိုင်းခိုက်တဲ့ပြဌာန်းခံယူဖို့ပြန်လာမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါတော့ရကြီးစွာနဲ့စဉ်းစားပြီးတော့မှာကျွန်တော်တို့ဖြစ်ပါတယ် အခုလာစက်ခွန်နေ့နေ့နေပြီးတော့မှာကျင်းပါတယ်စီပွားရေးလုပ်ငန်းရှင်တွေလူမှုရေးအသင်းဖွဲ့ခေါင်းဆောင်တွေနဲ့တွေ့ဆုံပွဲမှာသမ္မတဦးသိန်းစိန်ခုလိုပြောဆိုလိုက်တာပါတိုင်းပြည်စီပွားရေးရဒုတိယအောင်ဆောင်ရွက်မဲ့ကာလမှာပြည်ပရောက်နေသူတွေပြန်လာပြီးဒုတိယဒုတိယကြောင့်ဝန်ဝင်ကူညီကြပါတကယ်လို့အပြစ်တွေရှိခဲ့ရင်လဲတော်ရုံတော်ရုံအပြစ်တွေဆိုရင်ခွင့်လွှတ်မယ်ဆိုပြီးဦးသိန်းစ
ကျင်းချခံထားရတဲ့နိုင်ငံရေးကျင်းသားတွေကိုအရင်ပြန်လွတ်ပေးတဲ့နဲ့ဆိုပြီးတော့လဲတုံ့ပြန်ပြောဆိုပါတယ်အမေရိကန်ပြည်ထောင်စုကတော့မြန်မာနိုင်ငံအတွင်းဖြစ်ပေါ်ဒုတက်မှုတွေဟာစိတ်အားတက်စရာကောင်းတဲ့အကြောင်းဒါပေမဲ့လဲဒုတက်မှုတွေကိုကဲဖြတ်တဲ့နေရာမှာလက်တွေ့လုပ်ရနေတာဆုံးဖြတ်မှာဖြစ်တဲ့အကြောင်းတုံ့ပြန်ပြောဆိုပါတယ်